မတွေ့လားအရင်မိုက်တဲ့ကောင်းမလေးတရားမောအဲ့ချင်းနေပြီလားတော်ရတော်လीနော်ရပါတယ်ဘုမမအဲ့ချင်းနေပါဦးဆရာဝန်ကပြောထားတယ်လေအကိုရဲ့ခြေထောက်ကိုဆေးလိမ်ပေးပြီးလို့ရှင်အဲ့ဒီဆေးကိုအသားရဲ့စိတ်ဝင်တဲ့အထိနှိပ်ပေးရတယ်တဲ့အဲ့လိုမျိုးနှိပ်ပေးလို့ရှင်အကိုရဲ့ခြေထောက်ကမြန်မြန်ပြန်ကောင်းလာမယ်လို့ပြောတယ်ပုံမှန်ဒါလေးနှိပ်ပြီးတော့မှပဲသွားရလိုက်တော့မယ်ဟောအခုကောင်းဆင်မပြေလို့လားပုံမှန်လောက်ပြင်မယ်လေခေါမောင်ကိုရမ်းချစ်တယ်ခေါမောင်ကိုမချစ်ပေမဲ့ကောင်းမောင်ချစ်တယ်အကိုဘုံမုံပြောခဲ့ပူပါတယ်အကိုပြန်ချစ်လာနိုင်ဖို့ဘုံမုံအချိန်ယူပြီးစူးစမ်းရင်တောင်ပြန်ချစ်လာနိုင်ခြင်းမပြန်ချစ်လာနိုင်မှာလို့ကြောင်အကုန်မျက်ရည်မချပါနဲ့နော်ဘုမောင်လေးအကုန်စိတ်မညစ်စေချင်ပါဘူးဘုမောင်အကုန်ကိုပြန်ချစ်လာနိုင်ဖို့ကြိုးစားပါမယ်ဘောကဲတော့လေကိုမောင်ရှိပဲနေနေဘောမောင်ကိုဘယ်တော့မှပြန်မချစ်လာနိုင်ဘူးဆိုရင်တော့ဘောမောင်ကိုနာမှာအခုလိုရှိနေပဲရရပဲကိုကျင်းနေပါဆိုအကိုဆော့ဆော့နားလိုက်တော့နော်ဘုံမလည်းတွားရလိုက်တော့မယ်ခုနိုင်တော့အကိုခုနိုင်ပါဦးThank you.
ရှိတဲ့အနေနဲ့ကိုမကူဘယ်တော့မှပြန်မချစ်လာနိုင်ဘူးဆိုရင်တော့ကိုမကူကိုနာအခုလည်းရှိနေမရရမယ်ကိုကျင်နေပါချင်တယ်နော်မိုးနဲ့မင်းရလေမိုးရီအုပ်ပေးထားငါစိတ်ထားကောင်းလို့ဖြစ်ရမယ်ဖြစ်ရတယ်ဘယ်ရမလားဘာဟုတ်ဘယ်ရမလားလဲနေလို့စိတ်ပုတ်ရဲ့မွေးနေဆိုလို့ရှင်နေတွေပူကြက်တောက်နေမှာငါစိတ်ထားကောင်းတဲ့သူဆိုတော့မိုးအေးအေးလေးနဲ့နိုင်မွေးနေလေရေပါနင်ပြောသမျှပေါ့စိတ်ညစ်တယ်ဟာဘာတွေပြောနေမှန်းမသိဘူးကလေးလားမုန်နီမုန်နီဟဲ့ဘောဒုငါ့ကိုမှုံကြီးလို့ထပ်မခေါ်လဲလို့နင်ငါပြောထားပြီနော်အေးအေးပါမခေါ်ဆိုလည်းမခေါ်တော့ပါဘူးဒါပေမဲ့နင်ငါ့ကိုအခုနေလေးတခုတော့ပြပါလားဟာနော်နင်ကူညီမဖြစ်မှာမလို့ပါဒီမှာဘုသူဒီနေ့ကငါမွေးနေနော်ငါမွေးနေလို့နေမျိုးမှာတော့ပြဿနာမရှာပါနဲ့ဟဲ့ဩငါပြဿနာရှာတာမဟုတ်ပါဘူးဟာနင်ကူညီမဖြစ်မှာမလို့ပါဆိုဟာဆိုလည်းပြောဟာဘာလဲဟိုမှာတွေ့လားအရင်မိုက်တဲ့ကောင်းပါလေးတရတယ်အဲ့တော့ငါဘာလုပ်ပေးရမှာလဲရှင်းရှင်းပြောစမှာဘူးသူ့ရဲ့အော်တော့ပါဟာနေလေနေသူနဲ့မိတ်ဖွဲ့လိုက်မိတ်ဖွဲ့ပြီးဟောမိတ်ဆက်ပြီးဟာနော်မုံကြီးနော်နေရလေအဲ့လိုအရန်မိုက်တဲ့ကောင်မလေးမြင်တာနဲ့ငါ့ကိုသွားပြီးမိတ်ဆက်ခိုင်းတော့တာပဲဘာမှန်းလဲမသိဟာနေရလေဟာဒီတယောက်ကတခြားသူတွေနဲ့မတူဘူးဟာငါသူ့မိမိချင်းချင်းမိသွားပြီထင်တယ်老王，你要来做啥？你们去玩呢？老王，滚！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